င်္ဂလာပါခင်ဗျာခုချိန်ကစပြီး2024ခုနှစ်ဩဂုတ်လ1ရက်မနက်ခင်းမှာတင်ပြပေးမယ့် Radio NUG ပြည်တွင်းသတင်းများကိုဖတ်ကြားတင်ပြပေးသွားမှာဖြစ်ပါတယ်ကျွန်တော်မင်းယူပါပထမဦးစွာဂျမ်ဖတ်စစ်တပ်ဟာဘာသာရေးဆိုင်ရာကျောင်းတွေကိုတိုက်ခိုက်မှုရှိရုံမကဘာသာကျောင်းများတွင်ခိုးလုံနေသည့်ရပ်သားပြည်သူများကိုပါအစုလိုက်အပြုံလိုက်တပ်ဖြတ်မှုတို့ရှိနေတယ်လို့ဆိုတဲ့သတင်းကိုတင်ပြပေးပါမယ်ဂျမ်ဖတ်စစ်တပ်ဟာဘာသာရေးကျောင်းတွေကိုတိုက်ခိုက်မှုရှိရုံမကဘာသာကျောင်းများတွင်ခိုးလုံနေသည့်ရပ်သားပြည်သူများကိုပါအစုလိုက်အပြုံလိုက်တပ်ဖြတ်မှုတို့ရှိနေတယ်လို့လူအခွင့်ရေးဆိုင်ရာဝန်ကြီးဦးအောင်မျိုးမင်းကဆိုပါတယ်လူအခွင့်ရေးအဝေးမြင့်အနီးမြင့်အစီအစဉ်ရဲ့အပိုင်း၅မှာလူအခွင့်ရေးဆိုင်ရာဝန်ကြီးဦးအောင်မျိုးမင်းကဆိုပါတယ်ချက်လက်ကိုကြည့်မယ်ဆိုရင်ဘာသာရေးဆိုင်ရာကျောင်းတွေကိုတိုက်ခိုက်မှုရှိပါတယ်ဗုဒ္ဓဘာသာကျောင်းမှမဟုတ်ဘူးခရစ်ယာန်ကျောင်းတွေရောအစ္စလာမ်တွေရဲ့ဗလီတွေရောဒါတွေကိုသူတို့ရဲ့လက်နက်ကြီးတွေနဲ့ပစ်ကတ်တာလေကျောင်းတိုက်ခိုက်မှုနဲ့တိုက်ခိုက်တာအဖြစ်အများဆုံးဖြစ်ပါတယ်နောက်ထပ်တစ်ခုအဖြစ်များတာကလက်နက်ကြီးတွေနဲ့ပစ်ကတ်တိုက်ခိုက်တာအရက်သားတွေရဲ့နေတဲ့နေရာဝတ်ပြုတဲ့နေရာအချို့နေရာတွေမှာဆိုရင်ဒုက္ခရောက်တဲ့လူတွေဘာသာရေးကျောင်းမှာခိုးအောင်လေးရှိတယ်အဲ့ဒီနေရာကိုသွားပြီးခိုးအောင်တဲ့လူတွေကိုဆွဲထုတ်ပြီးပြစ်တက်ခဲ့တာနမ်လိန်ကျေးရွာမှာဖြစ်ပျက်တဲ့အမှုဆိုရင်ဒီဘုံကြီးကျောင်းမှာခိုးအောင်တဲ့ပြည်သူတွေကိုတဦးချင်းဆွဲထုတ်ပြီးပြစ်တက်ခဲ့တာအထိစိုးစိုးဝါဝါရှိခဲ့ပါတယ်လို့ဝန်ကြီးကဆိုပါတယ်2023ခုနှစ်မတ်လ17ရက်နေ့တွင်ရှမ်းပြည်နယ်တောင်ပိုင်းပင်လောင်းမြို့နယ်စောင်းပြောင်းဒေသနမ်လိန်ကျေးရွာဘုံကြီးကျောင်းတွင်စစ်ဘေးရှောင်ခိုးလုံနေကြသောရဟန်းရှင်လူပအုပ်ပြည်သူများအားစစ်ကောင်စီတပ်များကရက်ဆက်စွာအစုလိုက်အပြုံလိုက်တိုက်ခိုက်တပ်ဖြတ်ခဲ့ပါတယ်နမ်နိုင်ကျေးရွာတွင်သို့ဝင်ရောက်စီးနှင်းခဲ့သောအကြမ်းဖက်စစ်ကောင်စီတပ်များသည်ဖုံတော်ကြီးကျောင်းမြေအောက်တိုက်ခန်းတွင်ပုံအောင်ခိုးလုံနေကြသောနမ်နိုင်ကျေးရွာကျောင်းထိုင်ဆရာတော်အပါအဝင်တန်ဃာတော်3ပါးနှင့်အမျိုးသမီး2ဦးအပါအဝင်ရွာသူရွာသား18ဦးစုစုပေါင်း22ဦးတို့အားဘုံကြီးကျောင်းမြေအောက်တိုက်ခန်းမှခေါ်ထုတ်ခဲ့ပြီးဘုံကြီးကျောင်းနိုင်ရန်အရှိတွေမင်းရက်ဆက်ကြမ်းကြုတ်စွာပြစ်သက်တပ်ဖြတ်ခဲ့ကြပါသည်ဆလဘီယာယီသမရကာကွယ်ဦးစီးချုပ်ဝင်းကြီးချုပ်သုံးမြီရအကြံဖက်စစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဤ6လတက်တန်တွုံးမြင့်ရန်တင်ပြချက်ကိုယာယီသမရဦးမင်းအောင်လှိုင်ကလက်ခံပေးတဲ့သတင်းကိုတင်ပြပေးပါမယ်။ယာယီသမရကာကွယ်ဦးစီးချုပ်ဝင်းကြီးချုပ်သုံးမြီရအကြံဖက်စစ်ကောင်းဆောင်ဗိုလ်ချုပ်မူကြီးမင်းအောင်လှိုင်ဤ6လတက်တန်တွုံးမြင့်ပေးရန်တင်ပြချက်ကိုယာယီသမရဦးမင်းအောင်လှိုင်နဲ့ကာလွန်အဖွဲ့ဝင်များအားလုံးကတညီတညွတ်တည်းလက်ခံဆုံးဖြတ်လိုက်ကြောင်းသိရပါတယ်။ဇူလိုင်လ31ရက်နေ့တွင်ကာလွန်အစည်းအဝေးကိုပြုလုပ်ရာစစ်ကောင်းဆောင်သည်ကာကွယ်ဦးစီးချုပ်ယာဒူးနှင့်သမရတာဝန်တို့ကိုတပြိုင်နက်တည်းရယူပြီးနောက်ကာကွယ်ဦးစီးချုပ်ယာဒူးဖြင့်ယခင်ကအတိုင်းအကြောင်းအရာများစွာကိုတင်ပြပြီးတင်ပြချက်ကိုကာလွန်အဖွဲ့ဝင်များကဆွေးနွေးကြပြီးနောက်ယာယီသမရမင်းအောင်လှိုင်နှင့်ကာလွန်အဖွဲ့ဝင်များကနိုင်ငံတော်လုံးအရေးပေါ်အခြေအနေကြေညာထားသည့်ကာလကိုနောက်ထပ်6လတိုးမြင့်သတ်မှတ်ကြောင်းတညီတညွတ်တည်းဆုံးဖြတ်ခဲ့ကြတယ်လို့သိရပါတယ်။အာဏာသိမ်းပြီးနောက်2021ဧပြီလကအရေးပေါ်တက်တန်းကာလသည်နှစ်နှစ်ထက်ပိုမကြာနိုင်ကြောင်းစစ်ကောင်စီကပြောခဲ့တော်လဲ6လတက်တန်းကိုအကျဉ်းချင်းတိုးလာခဲ့ရာ6ချိန်မြောက်ရှိပြီဖြစ်ပါတယ်ဆလဘီထိုင်းနိုင်ငံသို့သွားရောက်မိမြန်မာအလုသမားများလစာဤ25ရာခိုင်နှုန်းကိုမြန်မာနိုင်ငံသို့ပေးပို့လွှဲပြောင်းသည့်အထောက်ထားပြနိုင်မှသာဇာရွက်စာတွင်ဆောင်ရွက်ရန်စစ်ကောင်စီကညွှန်ကြားချက်ထုတ်ပြန်တဲ့သတင်းကိုတင်ပြပေးပါမယ်။ထိုင်းနိုင်ငံတွင် G2G စနစ်ဖြင့်သွားရောက်အလုလုကင်နေသောမြန်မာအလုသမားများအနေဖြင့်လစာဤ25ရာခိုင်နှုန်းကိုပြည်တွင်းပံများသို့လွှဲပြောင်းထားသည့်အထောက်ထားပြနိုင်မှသာဇာရွက်စာတွင်ဆက်လက်ဆောင်ရွက်ပေးရန်စစ်ကောင်စီကညွှန်ကြားချက်တစ်ရက်ကိုထုတ်ပြန်လိုက်ပါတယ်။ဩဂုတ်လ1ရက်နေ့မှစ၍မြောက်ရီမြို့နှင့်သောမျိုးများရှိ MOU ယူတန်းစခန်းများ၌ယူတန်းလုပ်ငန်းစဉ်ဖြင့်မြန်မာလုံသမားများထိုင်းနိုင်ငံသို့ပြန်လည်စီလွတ်ရွာတွင်အခြေခံလစာ3လစာခမန့်ဘတ်2400ဤ25ရာခိုင်နှုန်းဘတ်6000ကိုမြန်မာနိုင်ငံရှိမိသားစုဝင်များထံသို့၎င်းမြန်မာနိုင်ငံ၏လုံသမားများ၏ဗန်စင်းသို့၎င်းတရားဝင်လွှဲပြောင်းပေးပို့သည့်အထောက်အထားပြနိုင်မှသာထိုင်းနိုင်ငံသို့စီလွတ်ရေးလုပ်ငန်းများကိုဆက်လက်ဆောင်ရွက်ပေးရမည်ဖြစ်ကြောင်းစစ်ကောင်စီ၏လုံသမားဝန်ကြီးဌာနကစာထုတ်လိုက်တာပါမြန်မာနိုင်ငံရှိမိသားစုဝင်များထံသို့ငွေလွှဲပေးပို့ရန်မရှိသည့်အလုသမားများသည်အချိန်ကြံ့ကြာမှုများဖြစ်ပွားနိုင်သဖြင့်မိသားစုလွှဲပို့ငွေတရားဝင်လွှဲပြောင်းပေးပို့ထားကြောင်းအထောက်အထားများကိုယူတန်းစခန်းများသို့လုပ်ငန်းစဉ်လာရောက်မဆောင်ရွက်မီကြိုတင်ဆောင်ရွက်ထားရန်လိုအပ်ကြောင်းပြည်ပအလုတ်ကိုင်အကျိုးဆောင်ထိုင်းလိုင်စင်ရအေဂျင်စီများအနေဖြင့်လည်းစစ်ကောင်စီညွှန်ကြားချက်များကိုသိရှိလိုက်နာဆောင်ရွက်နိုင်ရေးမြန်မာနိုင်ငံပြည်ပအလုတ်ကိုင်ဝန်ဆောင်မှုလုပ်ငန်းရှင်များအသင်းကကြီးကြပ်ဆောင်ရွက်သွားရန်အကြောင်းကြားပါကြောင်းစစ်ကောင်စီ၏အလုသမားဝန်ကြီးဌာနကစာထုတ်ပြန်ထားပါသည်ဆလဘီ
ချောင်းဦးမြို့နယ်အတွင်းရှိနှစ်ရှည်စစ်ဘေးရှောင်စခန်းသို့တကွေသုံးပစ္စည်းများလှူဒါန်းတဲ့သတင်းကိုတင်ပြပေးပါမယ်။ဇူလိုင်31ရက်နေ့တွင်စကိုင်းတိုင်းမုံရွာခရိုင်ချောင်းဦးမြို့နယ်အတွင်းရှိနှစ်ရှည်စစ်ဘေးရှောင်စခန်းသို့တကွေသုံးပစ္စည်းများကိုလှူဒါန်းခဲ့ကြောင်းဝီယာပီပယ်အဖွဲ့ကသတင်းဖော်ပြထားပါသည်။အဆိုပါစစ်ရှောင်စခန်းတွင်စစ်ဘေးရှောင်200ကျော်ရှိပြီးပြည်သူများသည်ဝရ၊ရာကြီးတော်၊ရွှေကျင်၊ကံစည်းရွာ၊ကံရွာတစ်၊ကံကြီးကုန်း၊ကမွန်းတော်၊ကလားကြီးရွာများမှဖြစ်ကြောင်းကံကြီးကုန်း၊ကမွန်းတော်၊ကံစည်းသုံးရွာသည်ပြူစောတိရွာများဖြစ်ကာပြူစောတိထဲမဝင်လို့သည့်ပြည်သူများလည်းစစ်ရှောင်စခန်းတွင်လာရောက်နေထိုင်ကြကြောင်းသိရပါသည်။ကျမ်းမာရေးဆောင်ရှောက်မှုအနေနဲ့ရဲဘော်တွေကုသပေးတဲ့နယ်တနယ်ကစည်းကမ်းကနေပြည်သူတွေကိုအကြီးစားခွဲစိတ်မှုတွေအထိကုသပေးနေတယ်လို့သိရပါသည်။ချောင်းဦးမြို့နယ်တစ်ခုလုံးတွင်စစ်ဘေးရှောင်လူဦးရေ1000ခွဲအထက်ရှိပြီးနေအိမ်မီးရှို့ခံရသည့်ပြည်သူအိမ်ထောင်စု4000မှ5000ကျားရှိပြီးလက်ရှိအချိန်တွင်ချောင်းဦးမြို့နယ်အတွင်ရေကြီးနေသဖြင့်အချို့စစ်ဘေးရှောင်စခန်းများရှိပြည်သူများမှာရေဘေးထပ်ရှောင်နေရပါသည်။ယခုနောက်ဆုံးအနေဖြင့်နိုင်ငံတော်အကြံဖက်စစ်အုပ်စုကြောင့်စုစုပေါင်း84ဦးသေဆုံးခဲ့ပြီးအသက်18နှစ်အောက်ကလေးငယ်5ဦးနှင့်60နှစ်အထက်တပ်ဖြတ်ခံရသူ10ဦးပါဝင်တဲ့သတင်းကိုတင်ပြပေးပါမယ်။နိုင်ငံတော်အကြံဖက်စစ်အုပ်စုကြောင့်စုစုပေါင်း84ဦးသေဆုံးခဲ့ပြီးအသက်18နှစ်အောက်ကလေးငယ်5ဦးနှင့်60နှစ်အထက်တပ်ဖြတ်ခံရသူ10ဦးပါဝင်တယ်လို့သိရပါတယ်။နိုင်ငံရေးကျင်းသားများကူညီစောင့်ရှောက်ရေးအသင်းမှကောက်ယူထားသောသတင်းချက်လက်များအရ2024ခုနှစ်ဇူလိုင်လ1ရက်နေ့မှ31ရက်နေ့အထိနိုင်ငံတော်၌ကျန်းဖက်စစ်အုပ်စုကြောင့်အမျိုးသမီး24ဦးနှင့်အမျိုးသား60ဦးစုစုပေါင်း84ဦးသေဆုံးခဲ့သည်ကိုအမည်နှင့်တကွအတည်ပြုနိုင်ခဲ့ပြီးထိုရေအတွက်တွင်အသက်18နှစ်အောက်ကလေးငယ်5ဦးနှင့်60နှစ်အထက်တပ်ဖြတ်ခံရသူ10ဦးပါဝင်တယ်လို့ဖော်ပြပါသည်။အဆိုပါ84ဦးအနက်မန္တလေးတိုင်းနှင့်စကိုင်းတိုင်းမှ15ဦးစီဖြင့်သေဆုံးမှုအများဆုံးဒေသဖြစ်ပြီးမကွေးတိုင်းမှ12ဦးဖြင့်သေဆုံးမှုဒုတိယအများဆုံးဒေသဖြစ်တယ်လို့သိရပါတယ်။၎င်း84ဦးအနက်သေဆုံးရသည့်အကြောင်းရင်းအနေဖြင့်40ဦးမှစစ်အုပ်စုဤလက်နက်ကြီးဖြင့်ပစ်ခတ်မှုကြောင့်အများဆုံးသေဆုံးခဲ့ပြီး16ဦးမှလေကြောင်းဖြင့်ပစ်ခတ်တိုက်ခိုက်မှုကြောင့်ဒုတိယအများဆုံးသေဆုံးခဲ့ရပါတယ်။အခုတင်ပြခဲ့တဲ့သတင်းတွေကိုတော့ Radio NUG သတင်းတော့မင်းတီဟန်မင်းစစ်သွေးနဲ့ Carshell တို့ကပေးပို့ထားတာဖြစ်ပါတယ်ခင်ဗျာ။